1.0 fail အကောင်းဆုံးနဲ့အမြန်ဆုံးဝေဖန်ချင်မှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်အမေရိကန်အထက်လွှတ်တော်ကတရားလွှတ်တော်ချုပ်တရားသူကြီးအဖြစ်ဒေါ်နယ်ထရန့်ဆိုပြထားတဲ့တရားသူကြီးဘာရက်ကာဗာနော့ကို48မဲ50နဲ့စနေနေ့ကတရားသူကြီးအဖြစ်တရားဝင်မဲခွဲပြီးအတည်ပြုလိုက်ပါပြီ။တရားလွှတ်တော်ချုပ်တရားသူကြီးဖြစ်ဘာရက်ကာဗာနော့ဟာစနေနေ့ညက114ဦးမြောက်အမေရိကန်အထူးတရားလွှတ်တော်ချုပ်ရဲ့တရားသူကြီးဖြစ်လာခဲ့ပါတယ်။လိမ္မိုင်းဆိုင်ရာစော်ကားမှုတွေလုပ်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့သူ့အပေါ်ပြင်းထန်တဲ့ကန့်ကွက်မှုတွေရှိနေတယ်လို့ကြမ်းကြိမ်စင်မှလည်းတရားလွှတ်တော်ရုံးရှိမှလူပေါင်းထောင်ချီပြီးဆန္ဒပြမှုတွေဖြစ်ခဲ့ပါတယ် Are there any senators in the chamber who wish to vote or change a vote? ထဲလွှတ်တော်အမတ်တွေဖဲကမဲပေးဖို့စံသားရှိသူမဲကိုပြောင်းပြီးပေးဖို့လူလားပြများရှိပါသေးသလားမရှိတော့ဘူးဆိုရင်ထောက်ခံမဲ50ကန့်ကွက်မဲ48မဲနဲ့ဘရက်ကာဗာနော့ကိုအမေရိကန်ပြည်ထောင်စုရဲ့အထူးတရားလွှတ်တော်ချုပ်တရားသူကြီးဖြစ်ထောက်ခံအတည်ပြုကြောင်းတင်ပြရပါတယ်